့စမတက်ဦးစမတက်လို့ဆိုတော့ကျွန်တော်တို့လုပ်တယ်ဒီဘာလို့ဒီ၄လုံးကမေးမှာအဲ့ဒီလုံးပဲခေါင်းတို့ဟိုစစ်စစ်မနေမှာအဲ့ဒီ၄လုံးကတော့ရောင်းအချက်ခံတာအဲ့ဒါဟောပဲရောင်းအချက်ခံတာပြီးတော့အဲ့ရောင်းတစ်ခါရေးလာအောင်နိုင်လာပြီးအချိန်မှာဟိုဖြစ်တော့အောင်ဝါပေါ့နော်ကျွန်တော်เนาะပထမဆုံးမေးချင်တာပေါ့เนาะကျွန်တော်တို့ဒီအာနာမသိခင်ကာလမှာပေါ့เนาะတက်အင်အားတွေအတွက်ဘယ်လိုလူတစ်စုဆောင်နေလဲဆိုတာ ਨੇ ပတ်သက်ပြီးတော့အကိုအမြင်လေးပြောပြပေးပါဦးဟုတ်ကဲ့ဒီအာနာမသိခင်မှာသူတို့တက်အင်အားနဲ့ဘယ်လိုစုဆောင်လဲဆိုတော့ခုနပြောသွားသလိုပဲသူ၄လဘက်တစ်ဘက်၄လဘက်စီဝေးတိုင်းစီရန်ဝေးတိုင်းကိုသူတို့ကဒီတက်ကနေပြောလူရဲဘက်တွေပထမရောက်ရတယ်တင်ပြတာရှိရပါဘောเนาะအဲ့ဘောမူတည်ပြီးတော့သူတို့စုဆောင်တယ်ချိုးလိုက်ဆိုတော့သူတို့ရကြတယ်ချိုးလိုက်ဆိုတော့မရကြဘူးเนาะအဲ့လိုမျိုးစုဆောင်တယ်အဲ့လိုမျိုးစုဆောင်မှုအတွက်ကိုသူတို့ဒီကျွန်တော်ကြုံခဲ့ရတဲ့အခါဆိုလို့ရှိရင်သူတို့ဒီမှာလူမျိုးထားရလဲဆိုတော့အဖွဲ့ထွက်ထားတာအဖွဲ့ထွက်မှာလူ9ယောက်ရှိရင်ရှိမှာ6ယောက်ရှိရင်ရှိမှာအဲ့လူ9ယောက်6ယောက်ကိုသူကဘာလုံးဝမခိုင်းမနဲ့ဒီတက်မှာရှိတက်မှာထပ်ဆောင်နေရဲ့ဟိုအဆင်လာပါเนาะအရာရှိတယောက်ဦးစီးပြီးတော့ဒီဟိုတက်ချက်ကြီးကိုတက်ချက်တို့အဲ့လိုမျိုးနည်းနည်းလေးလေးဝယ်ရှိရတူရေအကုန်လုံးကိုသူကစုတိုင်းတစ်ဖွဲ့နည်းနည်းဆို group တစ်ခုနည်းနည်းဖွဲ့ပြီးတော့အဲ့လိုအပြင်ကိုလွတ်လိုက်တယ်ဘာလုံးဝမခံဘူးလူသေးရောက်ဖို့ပဲမရရအောင်ရှာအဲ့လိုမျိုးဆိုပြီးတော့အပြင်ကိုလွတ်ပြီးတော့ရှာခိုင်းတာပေါ့နော်အဲ့လိုမျိုးခါရရှိတယ်နောက်ပြီးတော့အဲ့မှာဘယ်လိုမျိုးရရှာကြလဲဆိုတော့အဓိကခုနရဲစခန်းတွေပါတွားကြတယ်ဥမာအမှုသေးသေးအမှုအသေးပေါ့ရိုင်းမှုလောက်အဲ့လိုရန်ကားမှုလောက်မိုးရွမှုလောက်အဲ့လိုမျိုးခါရဆိုရင်သူတို့ရဲ့ background ကိုနည်းနည်းသူတို့ရဲ့ရုပ်ချင်တွေကိုချက်ကြည့်တယ်ကြည့်ပြီးတော့ဒီကောင်ကအဆင်မပြေနိုင်ဘူးဒီကောင်နောက်မိနောက်ခံလည်းမကောင်းဆိုရင်အဲ့လိုကောင်တော့စီးရုံတာပေါ့နော်ဒီလိုကောင်နေဒီအမှုရင်ဆိုင်မလားဒါမှမဟုတ်ဒီလိုကောင်တော့ဘယ်လိုတော့ပြောလဲဆိုတော့ဒီလိုကောင်နေဆက်တက်ကွန်လိုက်အခုမင်းတို့ဖမ်းတဲ့ရဲပါမင်းတို့ပြန်ရိုက်လို့ရတယ်ပေါ့အဲ့လိုမျိုးဟိုစီးရုံတာပေါ့စီးရုံပြီးတော့ဒီဆက်တက်ထဲကိုမရရောက်တော့ဒီကောင်တို့တွဲတာပေါ့နော်နောက်ပြီးတော့ဒီငွေပေးပြီးဝယ်တာဒီပေါ့နော်လုံးဝဒီလေးလာဘက်ကလည်းကတ်နေပြီလူကလည်းလုံးဝမရဘူးဆိုတဲ့အခါတွေမှာဆိုရင်ဘယ်လိုလဲဆိုတော့လူငွေပေးပြီးတော့ဝယ်ကြတာပေါ့ဟိုဒီပေါက်ဈေးပေါ့နော်ဟိုပုံမှန်ကာလာဆိုရှင်တို့ကနည်းနည်းဈေးနှုန်းလျှော့ရဆိုရင်လေးလပ်ပဲနီးလို့လေးလပ်ပဲအစီအွေနီးပြီဆိုလို့ရှင်တို့လူအင်အားမရတဲ့ခါလေဆိုရှင်တို့ပတ်စံအကုန်ခံပြီးတော့မတန်ဆဈေးနဲ့လည်းပေးဝယ်ပေါ့နော်အဲ့လိုမျိုးရောင်းမှုတော့ကိုလည်းဘလို့ဒီစုတော်ရေးတက်တယ်မှာအရန်အဲ့တယ်ပေါ့နော်လူတွေကိုစုတာပေါ့ဒါတို့လောက်ထားတဲ့ဈေးကွက်ကြီးပေါ့နော်လူတွေကိုစုတာတယ်စုတာပြီးတော့မှဥပမာဒီတက်တက်ကကျွန်တော်လူရန်လုံးနေပြီလောက်ပေါအောင်ပါညာဆိုလို့ရှင်အဲ့လိုမျိုးဒီပုံမှန်ဈေးနှုန်းထက်များတဲ့ဈေးနှုန်းနဲ့တို့ဝယ်ပြီးတော့အဲ့လိုမျိုးစုတယ်ပေါ့နော်နောက်ပြီးတော့ဘလိုလူတွေကိုစုသေးတယ်စုရတယ်မှာပါလဲဆိုလို့ရှင်ဒီခုနကအမှုခင်းဖြစ်တဲ့လူတွေရောက်ပြီးပါပြီတော့ဒီကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဟိုနောက်ဆုံးကျွန်တော်ကြုံတွေ့ခဲ့ရကျွန်တော်ကြုံတွေ့ခဲ့ရဆိုတော့မြင်ခဲ့ရရယ်တွေ့ခဲ့ရရယ်အဲ့လိုတွေမှာဆိုရှင်ဒီကျမ်းမာရေးနဲ့ပတ်သက်ပြီးတော့တော်တော်ကြီးကိုအားနေတော့ဒီ HIV ကို AIDS တို့ဖြစ်နေတဲ့လူတွေတော့မှပါတယ်အဲ့လိုပါတဲ့လူကိုတို့မြန်မာကအဓိကတော့လူရဲ့လူဦးရေပေါ့နော်ဒီတယောက်ရရယ်ဆိုတဲ့အခါကိုပြကြတယ်တော့တို့အဲ့လိုစုလာတဲ့အချိန်မှာအဲ့လိုပါလာရယ်ပါလာပြီးတော့အဲ့ဒီလူကကျွန်တော်တို့ဒီတက်ကိုပြန်ရောက်လာတာပေါ့နော်ကျွန်တော်တို့စုလက်တက်ကိုပဲပြန်ရောက်လာရောက်ပြီးတော့တိတ်မကြဘူးဒီသူတန်းနဲ့ပဲပြီးတော့တသားလေးဖြစ်ပြီးစစ်သားအနေနဲ့တက်ကိုပြန်ရောက်ပြီးတော့တိတ်မကြတဲ့အချိန်မှာပဲဒီတုံးကလောင်းကြောင်းတော့ဒီတိတ်သွားတာပေါ့နော်အဲ့လိုမျိုးမရရအောင်စုကိုဖြစ်ကြတဲ့ဆန်းစုပြီးတော့ကျမရဲ့စစ်စစ်ချက်တွေလည်းဘာမှမရှိအဲ့လိုမျိုးဒီအကျင့်စာတွေတော့ကောင်းမွန်လားမကောင်းမွန်လားမသိရလို့ကိုဆုံးနိုင်ပြီပေါ့နော်အဲ့လိုမျိုးလူတွေလည်းစုပြီးတော့မရမကတက်ထဲကိုအင်အားအနေနဲ့ရောက်အောင်တွင်းတယ်ပေါ့နော်အဲ့လိုလည်းရှိရနောက်ပြီးတော့ဒီ session တွေမပြည့်ရလူတွေရှိတယ်။တကယ်တော့ဒီ2000နဲ့ဟိုတော့တုန်းကထင်တယ်2016 2019တုန်းကဒီကျွန်တော်ဒီကလေးစစ်သားတွေမရှိအောင်ဆိုပြီးတော့လက်မှတ်ရေးထိုးရပါရှိတယ်။အဲ့ဒီအချိန်မှာဆိုလို့ရှိရင်အဲ့ဒီအချိန်အထိလက်မှတ်ရေးထိုးပြီးသွားတဲ့အချိန်အထိကိုတက်ထမှာကလေးစစ်သားတွေရှိနေကြုံပဲပေါ့နော်။ session မပြည့်ပဲနဲ့အတင်းစုဆောင်ခိုင်းတာစုဆောင်ခံထားရတဲ့လူတွေပေါ့နော်။အဲ့လိုလူတွေကရှိနေကြုံပဲ။အဲ့လိုလူတွေကိုသူ့လူတွေကြောက်လေအဲသူတို့သက်ဆိုင်ရတယ်ခေါ်ပြီးတော့မိဘတွေပြန်ပို့တာရှိတယ်လို့အကောလုံးမပို့ဘူးအများစုကကြံခဲ့ပြီးဆက်ရှင်နေဟိုမပြည့်သေးပဲနဲ့အစုခံထားတဲ့လူတွေပေါ့နော်အဲ့လိုလူတွေကလည်းကြံခဲ့သေးတာကျွန်တော်ကိုရီးကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဆိုတယောက်ရှိတယ်ပေါ့နော်ဆက်ရှင်နေမပြည့်သေးပဲဆက်တက်ထဲကိုရောက်လာရောက်လာတဲ့အချိန်မှာဒီအဲ့လိုမျိုးလက်မှတ်ရေးထိုးတာတွေပါပြီးသွားတဲ့အချိန်မှာဆက်ရှင်နေမပြည့်ရလူတွေမပြည့်ပဲနဲ့ဆက်တက်ထဲဝင်လာခဲ့တဲ့လူတွေကိုမိဘရင်ခွင်ကိုပြန်အပ်ကမယ်ဆိုတဲ့အချိန်မှာသူ့ကိုမလို့ပဲနဲ့ဗာတက်အင်အားရောက်သွားမှဆိုလို့နောက်ပြီးအစစ်စစ်အလုံးရှုံမှဆိုလို့ဆိုပြီးယခုအချိန်ထိကိုသူ့ကိုဗာလဲတက်ထဲမှာပဲဘာလို့မခိုင်းပဲနဲ့အဲ့လိုမျိုးဒီလိုမျိုးယူသလိုပေါ်သလိုနဲ့အဲ့လိုမျိုးတက်ထဲမှာပဲသူထားရတဲ့အနေထားကြီးပေါ့နော်အဲ့လိုမျိုးပုံစံနဲ့သူတို့ကဒီလူအင်အားကိုဒါအာဏာမသိခင်တော့အာဏာမသိခင်အရှိပိုင်းမှာလူအင်အားကိုမရရအောင်စုပေးတဲ့အချိန်တွေရှိပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ပါပိုလင်ဟုတ်ကဲ့
ဟိုကျွန်တော်ဒီမှာပေါ့နော်ဆွမ်းနာဘူကြီးကောင်းသူဝင်လဲပြောပြပြောတာသွားတယ်အချက်ဒီထဲမှာပါပါတယ်အဲဒီချက်ကတော့ကျွန်တော်ယာဒူးတက်ဖို့ပေါ့တော်နော်ဘူမူးတွေတရင်မူးတွေအစင်စင်ပေါ့နော်သူတစ်စုဆောင်မှုတွေနေပြီးငွေကြီးနဲ့ဝယ်ယူပြီးပေါ့နော်အစင်စင်ရောင်းစားတာတွေရှိတယ်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဘူလေးတို့ကိုယ်တိုင်ကြားသိကြုံတိခဲ့ရတယ်ပတ်သက်ပြီးဆွေးနွေးပြပေါ့ဟုတ်ကဲ့ပါခင်ဗျာဒီကျွန်တော်ကြားသိကြုံတွေ့ခဲ့ရဆင်တော့အများကြီးပေါ့ဒီအိုက်ကဲအောင်မှာကျွန်တော်ပြပြမယ်ကျွန်တော်တို့ဒီတက်ကိုပေါ့ယာယီတန်မှုရောက်လာပေါ့အဲ့လိုယာယီတန်မှုရောက်လာတဲ့အချိန်မှာဒါခုနလိုပဲသူတို့ယာယီတက်ဖို့အတွက်သူတို့စောင့်ကြည့်ကာလတစ်နှစ်အတွင်းမှာသူတို့ကရေဘုတ်တင်အင်အားစုနိုင်အဲဒီဟိုရေဘုတ်တင်စုနိုင်မှုအင်အားစုနိုင်မှုရှိတယ်ပေါ့နော်ဒါယာယီတန်မှုကြောင့်နေယာယီတန်မှုကြောင့်နေတန်မှုဒီလုံကဘကတန်မှုဖြစ်ဖို့အတွက်ကိုစုနိုင်မှုအင်အားရှိတယ်အဲ့အချိန်မှာသူကဘယ်လိုလဲဆိုတော့ကျွန်တော်တို့ဒီတက်ကိုမရောက်ခင်တည်းကသူတို့ကဟိုဘက်တက်မှာရတယ်ကဘူရစုလာစုပြီးတော့ကျွေးမွေးပြီးတော့ခေါ်လာပါတော့ကျွန်တော်ဒီတက်ကိုကျွန်တော်ရောက်တဲ့အချိန်မှာခေါ်လာခဲ့တယ်ခေါ်လာပြီးတော့မှသူကသူ့အိမ်ထဲမှာပဲတဲလေးကလုံးထိုးတယ်ဒါမှမဟုတ်အဲကျွန်တော်ဒီတက်တွေမှာရှိရလက်စစ်တအားခွဲုံတွေရှိတယ်အဲ့လိုလက်စစ်တအားခွဲုံတွေမှာထားတယ်ပေါ့နော်ဒါသူတို့ကဘာမှမခိုင်းမနဲ့ဟိုဆန်လူစီပြီးပြီးတော့ဒီစာဝန်တွေအတွက်ဖြည့်ရှင်းပြီးပြီးအဲ့လိုမျိုးထားတယ်ပေါ့နော်ဒါတပတ်ဆိုသူမဘိုးကြီးမဘိုးတောင်းတောင်းအဲ့လိုမျိုးအဲ့လိုမျိုးပြီးပြီးတော့အဲ့လိုမျိုးထားတာအဲတကယ်သူလေးလားဘက်သူလူအပ်ကတော့မယ်ခုနကျွန်တော်ပြောတဲ့သူတို့ဒီလူရှာတဲ့အဖွဲ့ကြီးရှိတယ်ပေါ့နော်လူရှာတဲ့အဖွဲ့ကြီးအဲ့လူရှာတဲ့အဖွဲ့ကြီးကလူမရခဲ့ဘူးဆိုလို့ရှိရင်ဒါသူစုလာတဲ့လူတွေအကုန်လုံးကိုသွားတယောက်ချင်းညီတွင်းတာပေါ့နော်စစ်တပ်ထဲကိုဒီအဲ့လိုမျိုးဒီဒါသူရာထူးတက်ဖို့အတွက်ပေါ့နော်တကယ်လို့သူဒါအဲ့လိုလူသိမရခဲ့ဘူးဆိုရင်ဒါသူဒီအထက်ကထောင်းမှာပေါ့နော်အဲဟိုသူတရားမစုနိုင်ပါဘူးဒါအဲ့လိုအစီအမပြောမှာပေါ့အဲ့လိုမျိုးကြုံမှာဆိုလို့သူကတော့တခါလေးကြုံပြီးတော့လူတွေကိုခေါ်လာသူခေါ်လာပြီးတော့သူဒီလင်းကားလို့ရှိရခေါ်လာပြီးထားရတယ်ထားရပြီးတော့မှလိုအပ်တဲ့အရေးပေါ်လိုအပ်တဲ့အချိန်မှာသူ့ရဲ့သူခေါ်လာရသူကျွေးမွေးတဲ့လူတွေကိုတော့သူကတက်ရောက်ချင်းနေဆက်တယ်ထည့်ရပါတော့။အဲအဲ့လိုလူတွေကိုဘယ်လိုမျိုးခေါ်လာခဲ့လဲဆိုတော့သူတို့ရဲ့မိဘတွေပေါ့နော်။ဒါဒီရိုးသားတဲ့တောင်းတဲ့ဓမ္မမိဘတွေရှိတယ်။အဲ့လိုလူတွေဘယ်လိုမျိုးလဲဆိုတော့ဒီတလောက်အစံတဲ့အိတ်ပေးမယ်လို့တလောက်အစီတဘုံပေးမယ်အဲ့လိုမျိုးဒီမှတ်လုံးနေတယ်ပေါ့နော်။ဒီအဲ့လိုမျိုးမှတ်လုံးနေပေးဆွဲဆောင်ပြီးတော့ခေါ်လာခဲ့တာပေါ့အဲ့လူတွေကသူတလားဆိုရင်သူကစံ AD ပေးရစီစံတစ်ပိုင်းပေးရစီလေးပိုင်းပေးတယ်အဲ့ကောင်တွေဆက်တက်မှုဝင်ဟိုတန်တန်းကြောင့်မသွားခင်ဘူးဒီတန်တန်းကြောင့်သွားရခါကြောက်ရှင်ညာသူတလားရလာပြီအဲ့ကြောက်ရှင်သူကပတ်စံပို့ရပို့ပြီးလို့ရှင်ရှင်သူကဘယ်လိုလဲဆိုတော့အမင်းအေကပတ်စံဘယ်လောက်ပို့ရရင်နော်မင်းကောပြန်ပေးအဲ့လိုမျိုးဟိုဒီတန်တန်းတော်တဲ့လူစီကအဲ့လိုပြန်တောင်းတာပေါ့နော်အဲ့လိုမျိုးသူကလူတွေမွေးပြီးတော့သူတို့ရာဟုတက်ဖို့အတွက်ကိုဟိုလောက်ထားတယ်ပေါ့ဘာလဲရာဟုတက်ဖို့တော့လေးလက်ပါမှာသူတို့လိုအပ်တဲ့လူကိုဆက်တက်ထိုက်တာပေါ့နော်ဒီလိုပဲဒီဘုံကြီးကနေပြီးတော့ဒီဘုံမှုအဆင့်ကိုတတ်မဲ့ဒီလူရလဲမူပါကအနေနဲ့တနေ့စောင့်ကြည့်ပေါ့နော်အဲ့လိုစောင့်ကြည့်ကာလမှာဆိုလို့ရှိရင်တို့ကလည်းအဲ့တနေ့အတွက်မှာအအနည်းဆုံး2ရက်3ရက်တော့တို့ရောက်အောင်စုပေးရတယ်အဲ့လိုရောက်အောင်စုပေးရတော့ဘယ်လိုမျိုးစုပေးလဲတော့တို့ကတော့လုပ်ပိုင်ဝင်သိမရှိဘူးတန်မှုမျိုးမရှိတဲ့ခါကျတော့ခုနလိုပဲအဲ့လိုပဲတို့ရှိရပတ်စံနေစုတယ်စုပြီးတော့ဟိုလိုက်ဝယ်တာပေါ့နော်ဒီစုတော်ရေးတက်တွေမှာလိုက်ဝယ်တယ်အဲ့လိုမျိုးနောက်ပြီးလို့ရှိရင်ခုနကျွန်တော်တို့ပြောသလိုပဲအချို့အချောင်းတွေပေါ့နော်အချို့အချောင်းတော့တို့အဲပြင်မှုရှိရလူတွေအဲ့လိုဟိုဗာရာဇင်မှုရှိရလူတွေမူးယူးနေရလူတွေအဲ့လိုမျိုးလူတွေကိုတို့လိုက်ဆုတာပေါ့နော်သူကိုယ်တိုင်မဆုဘူးဆုနေသူ့ရဲ့ခါလည်းရှိတယ်သူတို့ကိုယ်တိုင်မဆုဘဲနဲ့ခုနပြောတဲ့အဖွဲ့တွေဖြစ်ဖြစ်သူတို့အသည့်အကျွမ်းဘယ်လိုလဲအဲ့လိုတက်တရားလူတွေရှိပြီးတော့လိုက်မေးတာပေါ့နော်ငါ့ကိုရောင်းတဲ့မှာမင်းကဘယ်လောက်ပေးပါမလဲအဲ့လိုဒီတတ်မှတ်ဈေးနှုန်းတစ်ခုပေးပြီးတော့သူတို့အဲ့လိုဆုဆောင်တဲ့အနေအထားရှိတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာဟိုနောက်တစ်ချက်ကတော့ဘူးလေဟိုကျွန်တော်တို့စစ်သားစုရမှာပေါ့နော်သူတို့စုတဲ့အချိန်မှာမှတ်ပုံတင်နေမရှိဘူးပေါ့နော်ဘာစာရဲ့စာတမ်းမှလည်းမပါဘူးပေါ့နော်အဲ့လိုလူတွေကိုအတုလိန်လေပြီးတော့ပေါ့နော်စရင်သွင်းတာတွေလုတ်တယ်လို့လည်းသိရတယ်ပေါ့နော်ဒီချက်ကိုလည်းဆွေးနွေးပြပါဦးခင်ဗျဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာဒီအဲ့ဒါတော့ကျွန်တော်တို့ကဘလို့လဲဆိုတော့ခုနကျွန်တော်တို့တက်ကလူတွေနောက်ပြီးလို့ရှိရင်ဒီလာဝကလူတွေအဲခုနပြောသလိုပဲဒီအကြောင်းဟိုအကြောင်းကလူတွေအဲ့လိုအကုန်ပေါင်းပြီးတော့လှုပ်ရှားကြအောင်နော်ဒါသူတို့ဈေးကွက်ကြီးတစ်ခုရှိတယ်။တက်ကဒီခုနကကျွန်တော်ပြောတဲ့ဒီလူသစ်စုရဲ့အဖွဲ့တွေဆိုရင်သူတို့ဒီမှာဒဇယ်တုံးအကုန်ရှိတယ်။အကုန်လုံးအင်နေပြီပဲ။ဒဇယ်တုံးအကုန်ရှိရဲ့ပဲဆေးဆေးချင်အကုန်လုံးအကုန်ကောင်နဲ့အတူတူလို့ရတယ်။သူတို့အတူရဲ့ရှိနောက်ပြီးတော့ဒီကျိုးလူတွေဆိုရှင်ပညာရှင်လည်းမရှိဘူး။ကျောင်းတော်မတက်ဘူး။ကျောင်းတော်မတက်ဘူးရဲ့ဒီရိုးသားရဲ့ဒီဟိုပါလေပေါ့နော်တာလူလက်ဓမ္မမိသားစုအဲ့လိုမျိုးဟုတ်ရှိတယ်အဲ့လိုလူတွေလည်းတို့ရဲ့အဲ့လိုခုနလိုနေ၄တန်းအောင်၆တန်းအောင်နေဖြစ်သွားအောင်ဖြစ်ပြလူမျိုးတို့ရဲ့နံပါတ်ကောက်ပြောင်းလိုက်တယ်နံပါတ်ပြောင်းလိုက်တယ်အပြင်မှာတော့အဲမောင်ဖြူပေါ်၁၁ရောက်လာလို့ရှိရင်အဲနံပါတ်တစ်ခုဖြစ်သွားအောင်အဲ့လိုနဲ့သွားပြတကောင်ချင်းအတူတွေနဲ့တို့ကဒီလက်ဘက်ကောက်ကိုသွားပြီးတော့မှတ်ပုံနဲ့အတူလို့တော့ဗောနော်အဲ့ထက်မှလည်းအသက်မပြည့်သေးတဲ့တို့ကလည်းအခုမှအပြင်မှာလက်ရှိအသက်က
ဆက်ရှင်တွေပဲရှိရဆိုရင်လည်းဆက်ရှင်တွေမပြည့်သေးဘူးဆိုရင်လည်းမဟုတ်ဘူးနေမှာအတူတူတည်းမဟုတ်ဘူးနေမှာကြတော့ဆက်ရှင်တွေကျော်သွားတာတို့တို့ဒီတို့တတ်မှတ်တဲ့ဘောင်တွေကိုအများကြီးအောင်အတူတူပြတာပေါ့နော်အဲ့လိုမျိုးကြီးအများကြီးရှိနောက်ပြီးတော့အဲဟိုဘီဆေးပဲဆင်မှာခုနရှိမှကျွန်တော်ပြောခဲ့ပြီ ANGS လို့သူကြတော့ပါလာပါတယ်ဆိုတော့အဲ့လိုမျိုးစုတော်ကြီးတွေမှာဆေးဆက်တဲ့လူတွေကိုသူကဘယ်လိုသွားလုပ်လဲဆိုတော့အဲဆက်စစ်ပေးရဒီဆရာဝန်တွေရှိမယ်နောက်ပြီးဆေးမှုတွေပေါ့နော်အဲ့လိုမျိုးတွေကပတ်စံလက်ပေးပေါ့နော်တရားကိုဘယ်လောက်တော့ရှိတယ်အာကျွန်တော်လူတွေလုလိုက်ပါအောင်အဲ၅000 ၅000 ၃000 ၃000 အဲ့မျိုးဒီလက်ထိုးပြီးတော့အဲစေးအောင်နေပေါ့နော်စေးအောင်ချက်ကိုဘာမှစစ်တာမဟုတ်ဘူးဘာမှမစစ်ဖယ်နဲ့တော်တော်ကြီးစိုးစိုးဝါးဝါးပုံပြတ်နေတဲ့လူတွေလောက်သာဒါဟိုဟာဖြစ်တာပေါ့နော်ပုံပြတ်နေတဲ့လူတွေလောက်သာစေးမအောင်တဲ့အနေထားကြီးဖြစ်တာပေါ့နော်ဒီပုံမှန်တချို့ဟိုအချက်တွေလောက်ဆိုလို့ရှိရင်ဒါတို့လက်ပတ်စံပေးပြီးတော့စေးမအောင်အောင်လုပ်ပြီးတော့အဲ့မျိုးဒီမှတ်ပုံနဲ့အတူတူများရအောင်လုပ်တယ်ဒါတို့တော့ကြတော့ဘာမှမခတ်တော့ဘူးတကယ်လည်းမခတ်ဘူးအာဒီကောင်ဒီနေ့မဟုတ်နေမရှိတော့ရတယ်ခေါင်းလက်ဘက်ကတော့တွားတယ်ပစံဦးစီးနဲ့တော့တွေ့လိုက်တယ်တော့တွေ့ပြီးတော့ပစံပေးလိုက်တယ်ပြီးရင်မဟုတ်နေတခုထွက်လာအောင်လက်ဘက်ကောင်တွေကလည်းဒါရှင်းပြောရင်ဒီစစ်တပ်ကမိုးကြွရွှေပူတွေပဲလေအဲ့တော့ရှိဒါသူတို့ကဆိုအရှင်သာသာတန်းရဲဆိုပြီးတော့နားလည်မှုလိုလိုခြေစည်းကွက်လိုလိုမျိုးဒါသူတို့မျိုးဖြစ်နေရပါတော့အဲ့တော့သူတို့မဟုတ်နေအတူတူလည်းလက်ဘက်ကပစံပေးပြီးလုပ်တယ်စစ်စစ်ချက်အတူတွေကိုအတူတွေမအောင်အောင်အဲ့လိုမျိုးလုပ်တယ်အဲစာမတက်ဘူးစာမတက်လို့ဆိုသူမျိုးလုပ်တယ်ဒီဘာမလို့ဒီလေးလုံးမမေးမှာအဲ့လိုလုပ်မယ်ခေါင်းဒီဟိုစစ်စစ်မဲ့နေမှာအဲ့ဒီလေးလုံးတော့ရအောင်အကြက်ခိုင်းတာအဲ့ဒါဟောပဲရအောင်အကြက်ခိုင်းတာပြီးတော့အဲ့ရောင်တခါရဲမေးလာအောင်အဲလာမေးတဲ့အချိန်မှာဟိုဖြစ်တော့အောင်ဝါဘူးနော်အဲစုတော်ရေးတက်ကဒီတမူးလို့ပေါ့လာကြည့်ရဲ့နေဆိုရှင်ဘာဖြစ်လဲဘာဖြစ်လဲဆိုတော့အဲ့လိုဥမာလာစစ်တဲ့နေရှိရဲ့စုတော်ရေးတက်ကလို့ရတာဒီလိုရဲဘော်တက်တာအတားကိုလာပြီးတော့ဟိုတမူးကလာစစ်တဲ့နေပြီပါဆိုရှင်ပို့ပြီးတော့ဈေးလုံးမြောက်သွားဘာလို့လဲဆိုတော့ဒီအိုက်တက်မူးတက်ပါတော့ဝေစုတစ်ခုဖြစ်သွားပြီအဲပုံမှန်တသိန်းလောက်ပဲပေးရမှာဒါဥမာလေးဒါအချက်တည်းများရများပဲပုံမှန်တသိန်းလောက်ပဲပေးရမှာဆိုလို့ရှိရင်အဲ့လိုတက်မှုလာတဲ့နေ့ဆိုလို့ရှိရင်ဒါတသိန်းတသိန်းမရတော့သုံးသိန်းဖြစ်သွားပြီဒါတက်မှုပါသူတို့လက်ပေးတယ်ပေါ့နော်ဒီလိုမျိုးဒီအောင်မြင်မှုအတွက်သူတို့ရဲ့ဒုတိယလူတိတယောက်အကုန်စင်းလုံးကြောအောင်မြင်ပြီးပြည်သာရဖို့အတွက်ကိုဒါပတ်စံပေးရဲ့ပတ်စံပေးသွားတဲ့အနေကဖြစ်သွားတာပေါ့နော်အဲ့လိုမျိုးတော့ဒီလိုသူတို့အစင်းငွေပေးပြီးတော့ဟိုဟာဖြစ်တယ်ဒီငွေပေးပြီးတော့သူတို့အောင်လူတိကိုအများကြီးအောင်လုပ်တယ်ပေါ့နော်အဲ့လိုငွေပေးပြီးလုပ်တဲ့အခါမှာလည်းဘယ်လိုမျိုးလုပ်လဲဆိုတော့ဒီခုနငွေကြေးရပါလာပြီဥပမာ100ရက်အောင်တဲ့လူတယောက်100ရက်အောင်ခုန6ရက်အောင်100ရက်ကြာအဲ့လိုပညာရေးချင်းဟို level တစ်ခုရှိရလို့ဆိုရင်တို့တော့ဘယ်လိုလဲဆိုတော့ပုံမှန်ပေါက်စရာဈေးစမျိုး12ရက်13ရက်ရှိရအဲ့လိုမျိုးအဲ့လူတွေကိုတို့တော့ဘယ်ကိုအတွင်းမလဲဥပမာခြေရင်းမှာခြေရင်းဆိုတော့ရတယ်ပြဿနာမျိုး6တန်းအောင်တော့ဆိုရင်အဆင်ပြေတယ်အမအောင်နဲ့အောင်အတူတူလို့ပဲအဆင်ပြေတယ်လက်ယုံတက်တယ်ဥမာရေရိုးလေရိုးလက်ယုံတက်တယ်ဆိုလို့ရှိရင်ဒါတို့ကရှစ်တန်းအောင်အဲ့လိုမျိုးရှစ်တန်းအထက်ပေါ့နော်အဲ့လိုလူတွေပို့ပြီးတော့ဦးစားပေးတယ်အဲ့လိုမျိုးလူတွေလိုချင်တဲ့ခါကျတော့ဥမာရေရိုးလေရိုးကနေပြီးတော့လက်ယုံတက်တယ်ကနေပြီးတော့အဲ့လိုလူတွေပါလိုအပ်တဲ့ခါမှာအဲ့လိုမျိုးခုနကဒီစုပေါင်းရေးမှာသွားရှာတာတို့ပါလို့ဆိုလို့ရှိရင်ဈေးကကြီးသွားပြန်အောင်အဲ15သိန်းနဲ့7သိန်းဖြစ်ကုန်အောင်အဲ့လိုမျိုးလူအဆင့်ဆင့်ပေါ့စုပေါင်းရေးမှာရှိတဲ့လူကနေပြီးတော့ရောင်းတယ်အဲဒီလိုအပ်တဲ့လက်ယုံတက်ကလူကိုရောင်းတယ်အဲ့လိုပဲစုပေါင်းရေးကိုလာပြီးတော့ရောင်းမှုတက်ဆိုပြီးတော့ဒီခြေတင်တက်လို့ပေါ့ကနေပြီးတော့ဟိုသူတို့အတွေ့အကြုံရှိရဲ့လူစုရဲ့လူတွေကလာပြီးတော့အပ်ထားတယ်အဲ့လိုမျိုးဒီဝေသားမြစားတွေပေါ့နော်ဟိုအဲ့လိုမျိုးဒီလူမောင်ခိုကူးနေတာပေါ့အဲ့လိုမျိုးပုံစံအဲ့လိုမျိုးပုံစံစုပေါင်းနိုင်ရရှိတယ်ခလားဟုတ်ကဲ့ဟုတ်ကဲ့ပါဘူးလေဟုတ်ဘူးလေပြောပြရတယ်တော်တော်လေးကိုစုံလင်ပါတယ်ဒီသူကျွန်တော်တို့ပြည်သူလူထုကလည်းအကုန်တိသွားပေါ့ဒီကောင်းနေဘလော့တောင်ရုပ်ပါတယ်ဒီဟာဒီကြားသိရတဲ့အတွက်ဟိုကျွန်တော်တို့တော်လိုင်းမှာဆိုတဲ့ဒါလောက်တောင်ပွဲပြက်နေလေဒီဒီဒီစစ်တပ်ကလောက်တောင်သူတို့ဟိုလူကိုပေါ့နော်မရှိအသေးတန်ရှာဖွေနေရလေပြီးရင်နောက်ထပ်တစ်ချက်ကအဓိကတော့မင်းအောင်လိုင်ကိုအဓိကပံ့ပိုးပေးနေတဲ့စုဆောင်ရေးပေါ့နော်မင်းအောင်လိုင်အာနာဒီမင်းအောင်လုပ်နေတဲ့စုဆောင်ရေးတက်ပေါ့နော်ဒါအင်မတန်ကိုဒီဒီတက်တွေဆိုရင်စီရာဇမှုဖြစ်အောင်သူတို့ကနေစပြီးအစပြိုးနေတဲ့တက်တွေပေါ့နော်သူတို့ကိုယ်တိုင်စနစ်တကျစုဆောင်ခြင်းမရှိအဲတကယ်အရေးချင်းစစ်မှန်တဲ့သူတွေကိုစစ်တပ်ထဲကိုမထည့်မိတဲ့အချိန်မှာအဲပြည်သူကပူနာတာပေါ့ဗျာပြည်သူဒုက္ခရောက်တယ်အခုဆိုရင်ပြည်သူနှိပ်စက်တယ်အခုအဆုံးစွန်တော့ပြည်သူလူထုကိုတတ်ဖြတ်တာတဲ့အချိန်ဒီလည်းရဲစရဲတွေလှုပ်လာတာပေါ့နော်ဒါကစုဆောင်ရေးတက်တည်းရဲ့အတုံးမကြဘူးညံဖြစ်မှုမင်းအောင်နိုင်ရဲ့အာဏာရှင်ရဲ့အောက်မှာပြောရရင်ဟိုထင်တိုင်းကျဲနေတဲ့ဒီတက်တည်းကလည်းတော်တော်လေးကိုစိုးပါတယ်သူတို့ရဲ့တကယ်ဆိုရင်ကျွန်တော်တို့စစ်တပ်ဆိုတာဟိုသူစီးနဲ့ပေါင်နဲ့ဟိုလှုပ်ရမယ်အနေထားကိုအခုရှာကြအကျုံရကြပန်းအကုန်6လုံနေတဲ့အချိန်ကြတော့ဟိုဒီနောက်ဆုံးပိုင်းနိုင်ငံပဲနာတာပေါ့နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ပူလေးအဲကျွန်တော်တို့ပေါ့နော်ဟိုကြားသိရတာကဟိုလယုံတက်ပေါ့နော်လယုံတက်တွေက
အများတာကနေပေါ့နော်ခွေရန်တောင်းတာတို့ပြီးရင်လယုံကကြတဲ့လူတွေကိုလေစတာတွေကိုခြေလင်တက်တွေကိုပြန်ရောင်းတာမျိုးတွေအဲ့လိုမျိုးဆူဆူရွရွတွေလုပ်နေတဲ့အခြေအနေတွေရောရှိတယ်လို့ကြားရတယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ရောဆွေးနွေးပြပါဦးခင်ဗျာဒီအဲ့လိုမျိုးဟာတွေရောဒီရှိပါတယ်ဒီလယုံတက်မှကြီးဘယ်လိုလဲဆိုတော့ဟိုလယုံတက်တွေတော်တော်များများကခင်မီလက်နက်စနစ်တွေရှိရဲနောက်ခင်မီပစ္စည်းတွေရှိရဲအဲ့လိုပစ္စည်းတွေရှိတဲ့အခါကျတော့ဒီခုနကညွှာဘက်တွေနယ်ဘက်တွေရလူတွေကိုဒါကျွန်တော်ပြောခဲ့တဲ့လူသစ်စုဆောင်ရဲ့အခွင့်အရေးကသွားတယ်စီယုံတယ်အားမလို့ဒီလိုဒီတရားတွေဒီနိုင်ငံခြားရုပ်ရှင်ကားတွေအလိုမျိုးဒီမျိုးပစ္စည်းတွေမျိုးတုံးအောင်မျိုးတော့နေတကယ်ဟိုခင်မီပစ္စည်းတွေကိုကင်ပြအသုံးပြရမယ်ဆိုပြီးစုဆောင်လာရရှိရပေါ့နော်ဒါအဲ့လိုလူတွေရှိတယ်လို့မျိုးဒီကအပြစ်မှာပဲဟိုလူတွေလောက်တာပေါ့နော်ဒီတက်စုဟိုတက်ကစုကန်လိုက်တဲ့အချိန်မှာသွားစုတဲ့အခွင့်အရေးကလူတွေရတယ်ဒါပေမဲ့အဲ့လိုလူတွေကလည်းလောလောဆယ်သူတို့မှမလို့သေးဘူးဆိုလို့ရှိရင်သူတို့ကဒီခြေတက်တွေကိုပြန်ရောင်းတယ်ပေါ့နော်ခြေတက်တွေကခြေတက်ဆိုတာလည်းသိတဲ့အတိုင်းပဲဟိုစစ်စင်ထွက်တယ်ထွက်တယ်နောက်ပြီးတက်မှလူအင်အားတိတ်မရှိဘူးပေါ့နော်အဲ့တော့သူတို့လူအင်အားလိုတဲ့အခါကျတော့ဒီလိုမျိုးဟိုကသူတို့မှအခြေဆက်တွေအကုန်ရှိပြီးသားအဲဒီလူသစ်စုတဲ့လူတွေကလည်းအဲ့လိုဟိုကနီးစပ်နီးစပ်အကုန်ချိန်ပြီးသားဒါမှမဟုတ်လူရောဒါမှမဟုတ်လူရှိတယ်မျိုးဝယ်မလားဝယ်ရင်တော့ဘယ်လောက်ပေးအဲအဲ့လိုမျိုးအဲ့လိုမျိုးပေးပြီးတော့နောက်တကယ်တမ်းစစ်တပ်ထဲဝင်တဲ့ကောင်တော့ဘယ်လိုလဲဆိုတော့သူတို့စစ်တပ်ထဲထိမ့်မဲ့ကောင်ဆိုတော့မင်းကအသုံးနေပြီမင်းစစ်တပ်ထဲသူတို့လိုက်သွားလိုက်အဲ့လိုမျိုးဟိုသူတို့အရှိမအသူပါဆိုစီယုံပြီးသားပေါ့နော်အဲ့နောက်မှသူလက်လွဲပြီးရောင်းတာပေါ့နော်ဒီဒါလူမဟုတ်ဘူးတော့ပြောမှာပေါ့လက်လွဲပြီးရောင်းတာပေါ့ခြေနေတက်ကိုရောက်သွားပေါ့နော်ခြေနေတက်ကိုခြေနေတက်ကောက်ကောင်ကျဘလောက်ပေးတဲ့သူတို့ကလည်းရေးပေါ့လူခြေနေတက်တွေကြောက်သူကလူရှာဖို့တက်တက်တက်ကကြောက်မအားကြောက်ဘူးပေါ့နော်အလုပ်တွေခိုင်းတာတွေကများတဲ့ခါကြောက်မအားတဲ့ခါကြောက်လိုပဲနီးစက်ကကောက်ဝယ်လိုက်တာပေါ့အဲပတ်စံကြောက်သူတို့ကလည်းသုံးနိုင်တယ်ပေါ့ခြေနေတက်ဖြစ်တဲ့အတွက်အဲသုံးနိုင်တဲ့ခါကြောက်ရမင်းငါဆယ်သိမ်းပေးမယ်အဓိကသူတို့ဒီသူတို့ဒီအပေါ်တို့တက်မတို့ဘယူဟာတို့တိုင်းတော့ကနေပြီးသူတို့အပြစ်မပြောဖို့ပဲဒီလူအရာရဖို့တပ်ပဲပေါ့နော်အဲ့လိုချိန်မှာတို့ကလည်းဒီမတန်ဆဆင်းနေဝယ်လိုက်တာပေါ့နော်ပြန်ပြီးတော့ခုနကကျွန်တော်ပြောလေဝန်တက်ကလူတွေကြီးကနေပြန်ဝယ်တာပေါ့နော်လေဝန်တက်ကလည်းတို့ကရောင်းတို့ရောင်းလူတွေကလည်းတရားနေချိုးချိုးနေရပဲပေါ့နော်အဲ့လိုပဲပြောအောင်ပေါ့ဒီတို့လေတို့လေဝန်တက်တို့ကလုံးဝဒီဘောင်မဝင်တဲ့လူအဲ့လိုမျိုးဒီစံချိန်စံချိန်မမီရဲ့လူတွေဆိုရင်တို့ကအဲ့လိုမျိုးရောင်းတဲ့အချိန်တက်ကိုရောင်းလိုက်တဲ့ပတ်စံတွေကအမှတို့ကဒီခုနရှာရလူတွေကတို့ကိုချိုးတို့တုံးပြစ်တာပေါ့နော်အဲ့လိုမျိုးဒီအစင်းစင်းဟိုရောင်းသွားတာပေါ့နော်အဲတကယ်လို့အဲ့မှာလေယုံတက်ကလူလိုပြန်လူလိုပြီဆိုလို့ရှိရင်အဲ့လိုပဲခြေတက်ကိုတွားပြီးရငါတို့ကလူလိုနေရဲ့မင်းတို့ကလူ2ယောက်3ယောက်လောက်ရှိနေငါတို့တယောက်လောက်ပြရပါအဲကြောင့်ရှင်ဒီလိုပဲတန်ဆာနေလေယုံတက်ကလူကနေယူနေကျွန်တော်ဟိုခြေတက်ကလူကနေယူလေယုံတက်ကိုပြန်ပြီးရောက်လာကြတာပေါ့နော်ဒီအဲ့လိုမျိုးအနဲ့ပတ်ပြီးတော့ဒီလူတွေကိုရောင်းဝယ်ဖောက်ကားနေပေါ့နော်အဲ့လိုမျိုးအဲ့တော့ပဲဒီလိုသူတို့လေအောင်တက်တိမှလည်းမရှိတော့ဘူးဒီခြေတက်တိမှလည်းလူတွေကသူတို့ရှာလို့မရတော့ဆိုရင်နောက်ဆုံးဘယ်ရောက်သွားလဲဆိုတော့စုဆောင်ရရောက်သွားနေတာပေါ့နော်စုဆောင်ရမှာခုနကကျွန်တော်အရှိမပြောခဲ့တယ်လို့ပဲအဲ့လိုမျိုးဂျောင်းဝဲဖောက်ကလုံးဖို့တော့သူကလူ20 30လောက်ကအနည်းငယ်ချိန်ပြီးသားဟိုဘောင်းဟောပေါ့နော်အချိန်မမီရဲ့လူတို့ဘာလို့လဲသူတို့မှသူတို့လည်းသူတို့မှသူတို့နီးသူတို့ခံနေသူတို့ရဲ့နီးသူတို့ခံနေစုလာပေါ့ဒီဈေးကွက်တစ်ခုဟိုကိုအသက်သွင်းတဲ့ပုံစံဖြစ်တာပေါ့နော်ဈေးကွက်တစ်ခုပေါ့နော်ဟုတ်ပြီလေမင်းဘယ်တော့သွားမင်းကလိုက်သွားအဲ့မှာသူ့ကိုအဲ့လိုက်ဝဲလို့မိုးနေနဲ့ပြေးလိုက်ကြတယ်အဲ့အဲ့လိုမိုးနေနဲ့ပြေးလိုက်ကြပြီအဲ့ဟိုပြေးရောင်းစားလိုက်တာအဲ့လိုမျိုးပေါ့နော်အဲ့တော့စုဆောင်ရေးတပ်ကလူတွေနဲ့အလူကြီးလူသစ်စုရဲ့လူတွေကအရန်ချမ်းသာတာပေါ့နော်သွားကြည့်ရင်သွားလို့ရလာကြလာလို့ရတို့မြန်မာလူတွေပဲလောက်ကြတယ်နောက်လို့ရွှေရှင်ပတ်စံရှိလို့ရှင်လူကောက်ဝယ်လိုက်တာပေါ့နော်အဓိကအဲ့လိုမျိုးအကျိုးကြီးမျှော်ကိုပြော့ပဲသူကလည်းလူသစ်စုတယ်လို့ရှင်မရဘူးသူတို့စုရင်ရတယ်၃ယောက်ရလို့ရှင်တယောက်သွင်းတယ်တယောက်ကိုတရင်အတွက်သွင်းပစ်လိုက်တယ်နှစ်ယောက်ကိုကြောက်ရှိလို့ရှိရင်သူတို့ရောင်းစားပစ်လိုက်တယ်ဒါသူတို့အတွက်အရှုံးနဲ့မရှိဘူးအဲ့လိုမျိုးနေစီးပွားဈေးကွက်ပုံစံဟိုစီမျောပါပေါ့နော်ဒီလူသစ်ဆုတဲ့ပုံစံကအဲ့လိုပဲခြေလင်းရတဲ့ခြေလင်းရတဲ့လေယုံရတဲ့ခြေလင်းအဲ့လိုမျိုးဒီချိတ်ဆက်ထားကြတာပေါ့အဲ့လိုမျိုးဒီသူတို့ရောင်းဝယ်ဖောက်ကားဖို့အတွက်အဲ့လိုမျိုးဟိုခြေလင်းရောကျွန်တော်ဒါမြင်တွေ့ခဲ့ရတာပေါ့နော်အဲ့လိုမျိုးဟုတ်ကဲ့ပါပူလေးဟုတ်နောက်တစ်ချက်ကတော့ကျွန်တော်တို့ဒီပေါ့နော်ဟိုစစ်တကလုံနေတဲ့ပေါ့နော်အခြေအနေတွေကိုပြည်သူတွေသိရှိအောင်နဲ့စစ်တပ်ရဲ့စုဆောင်ခြင်းမခံရအောင်ဘောနော်ရှောင်ရင်ဆောင်ရင်အချက်တွေကိုလည်းဟိုလေးအကြံပြုဆွေးနွေးပေးပါအောင်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒါခုနပုံစံတော့ဒါခုနကျွန်တော်ပြောအရှိမပြောခဲ့တဲ့အခါကြီးအကုန်လုံးဒါအာဏာမသိခင်ကတော့လုံနေတဲ့ပုံစံဘောနော်ဒါပုံမှန်ဒီဈေးကွက်ဒီတစ်ခုအတွင်လုံနေတဲ့ပုံစံပေါ့အဲအခုအာဏာသိပြီးနောက်မှာကျွန်တော်တို့ကသူတို့ရဲ့လူသစ်စုတဲ့ပုံစံနဲ့စတိုင်ပြောင်းလာပုံစံပြောင်းလာဘယ်လိုလဲဆိုတော့ဒီ Facebook မှာကြည့်လိုက်လို့ရှိရင်အလောက်ကန်ရှာဖွေရေး group တွေရှိတယ်။အဲအဲ့လိုမျိုး group တွေမှာသူကဘယ်လိုမျိုးခေါ်လဲဆိုတော့လူတွေကိုအဥမာပညာချင်းဘယ်တော့မှမလုပ်ဘူး။ဒါကတနေရာမှာမင်းတို့အလောက်တစ်ခုရမယ်ဆိုပြီးဒီမတ်လုံးအမျိုးမျိုးပေါ့နော်။အမတ်လုံးမျိုးပေးပြီးတော့ဒီအပြင် company တစ်ခုပုံစံ
အပြင်ကုမ္ပဏီတခုပုံစံရေးသားပြီးတော့အဲ့လိုခေါ်ကြခေါ်တာပေါ့နော်တကယ်ကြီးလဲအဲ့ကောင်အဲ့စက်တက်ကလူသစ်ဆုတဲ့ပုံစံလဲတကယ်လက်ရှိရကျွန်တော်ကိုယ်နဲ့ဖတ်ဖူးတဲ့အဲ့စာတွေအဲ့အဲ့ဒါလုံးဝကိုတကယ်လူသစ်ဆုတဲ့ပုံစံလဲအခုခက်ကလည်းဟိုဒါမင်းအောင်လိုက်ပြီမင်းအောင်လိုက်လို့ခက်ကလည်းပြည့်နေစီးဝိုင်းကလည်းကြာနေအချိန်မှာလူတွေကစောင့်ဝင်နေပြီးတော့ရုန်းကန်ရတဲ့အချိန်မှာဒီလိုမျိုးအလုံးအားဒီငါဒီကတော့မအယူချင်တဲ့ကတ်လောက်တယ်ကွာမဆိုးဘူးဒါသာလည်းမဆိုးဘူးကွာအဲအဲ့လိုမျိုးငါသွားရှောက်မှန်ကွာဆိုသွားရှောက်ရင်ပါသွားရောကျင်းတည်တယ်ပါသွားတယ်ဟိုနောက်ပြီးလို့ရှိရင်ဒီမိုဘိုင်းအော်ပရေတာဆိုပြီးခေါ်ရလို့ရှိတယ်အဲ့ကောင်တွေကဘာလဲဆိုတော့ဒီအဓိကမိုင်းတဲပေါ့နော်မိုင်းတဲမှာအလုံးခေါ်မယ်အလုံးရမယ်ဆိုပြီးတော့သူတို့ဒီခုနလိုမျိုး Facebook လိုလူမှုကွေရာတွေမှာသူတို့ post တွေတင်နေငါဒီလိုမျိုးအသာသာ3-3ရက်အောက်ကိုမဆင်းဘူး3-3ရက်ကွာအဲ့လိုမျိုးခေါ်တာပေါ့နော်အဲပြီးလို့ရှိရင်ရှစ်တန်းအောင်မယ်ဆယ်တန်းအောင်မယ်အဲ့လိုမျိုးရှိတယ်အဲ့ဒါအဲ့လိုမျိုးခါရှိတယ်နောက်ပြီးတော့ဒီခင်မီရန်ရီယာတွေဟိုဆက်ရန်ရီယာတွေမောင်းနေနိုင်ရမယ်ပေါ့နော်အဲ့လိုမျိုးကြတော့ဒီအပြင်ကစာဝင်နေရတဲ့အချက်တဲနေရအလောက်ကန်နေရရှားပါတဲ့အချိန်မှာအပြင်ကပြီးလူရိုးသားရပြီးလူလူကဒါကြံမိကြံရနဲ့ဒါကာယိုလေးတမြင်ဆိုပြီးဒါသွားလျှောက်ကြရနေချာရှိရပေါ့အဲ့ဒီတည်းမှာကျွန်တော်ကိုယ်တိုင်တွေ့မြင်ခဲ့ရတဲ့ကော်လိပ်ကြောင့်ရှိတယ်ဒါ2021ခုနှစ်8လပိုင်းလောက်ကပေါ့နော်သူတို့ချင်းဒီမိုင်းတဲရနေပြီးတော့အလုပ်ခေါ်တယ်ဆိုပြီးအလုပ်အင်တာဗျူးသွားဖြစ်တယ်ဒါကျွန်တော်တို့အသိပဲပေါ့နော်ဟိုဒါနည်းနည်းပတ်စက်စက်သိအောင်နည်းနည်းတော့ရန်ရောမရင်ဘူးไอ้กองนี้ဆိုလို့ရှိရင် तू อ่ะအလုပ်သွားလျှောက်လျှောက်ပြီးတဲ့ချိန်မှာဒီကောင်ပြန်မလွတ်တော့ဘူးမိုင်းတဲကုမ္ပဏီကမဟုတ်ဘူးねတကယ်တော့ဒီစစ်သားစုကောင်ကြီးကဖြစ်အဲ့လိုမျိုးအဲ့နောက်ကြတော့မှ तू အိမ်ကြီးဖုန်းဆက်ပြီးတော့တင်ရလူကြီးねအဲ့ तू ငားွားတဲ့ကားသမားเนี่ยဟာလိုက်နေရောက်လိုက်ကြရတော့ချိန်မှာအာမင်းရောက်ဒီကောင်စစ်တက်ဆိုပြီးတော့စစ်တက်တက်ဝင်ရမယ်ဆိုပြီးတော့ဒါလူကြီးစုတဲ့ပုံကတမျိုးပေါ့ style တမျိုးဖြစ်သွားတာပေါ့เนาะအဲ့မှာအိမ်ရလူကြီးပတ်စံ၅သိန်းလောက်ပြီးပေးလိုက်တာပေးပြီးတော့ तू တားသမီးကို तू ပြန်ခေါ်လာတဲ့အနေထားပေါ့เนาะဒါအဲ့လိုမျိုးခါရဲ့လည်းဒီအခုလက်ရှိမှာCYC ချက်တဲ့ရာနဲ့ဒီလူကဒုက္ခရောက်နေတာနဲ့မင်းအောင်လိုက်ဒုက္ခပေးရာနဲ့ဟာဒီကြမှာဒီလူမျိုးအကွက်တွေကလည်းဒါသူတို့လူသစ်ဆုဆောင်တဲ့ဟာပုံစံမျိုးဖြစ်လာတာပေါ့နော်အဲ့လိုခါတွေကိုအများကြီးကျွန်တော်ဒီတတိထားတယ်နောက်ပြီးအခုဒီမင်္ဂလာရုံတို့ဒီမန္တလေးတို့မှာသူတို့ဒီပြည်သူရဲ့နေရင်တို့အကြောင်းမဲ့ဗျာသူကြော်ဘာညာသူတတ်မှတ်ပြီးတော့ဖြိုချပြက်စင်းနေတယ်အဲ့လိုမျိုးနေရာအဲ့လိုမျိုးခါတွေကလည်းပြဆင်နေတယ်ခေါင်းတွေကျင်းတည်ရခုနကကျွန်တော်အပေါ်မှာပြောခဲ့တဲ့အချက်တွေတိုင်းမှာကျွန်တော်လူသစ်မရအောင်စုဦးမှာအဲ့လိုမျိုးဟာရုံနဲ့ကျွန်တော်ကအများကြီးရှောင်ကြည့်ရမယ်။အိမ်မျိုးထုတ်လည်းလူရဲနေကြမရှိတော့ဘူး။နိုင်ပြီမှနေရတယ်။အဲကြောင့်ချင်းအကြောင်းမရှိအကြောင်းချဝင်ဖမ်းမယ်။ဝင်ဖမ်းလို့အဖမ်းခံမထောင်ချခံမှာလား။ဒီသူတို့ပတ်စံတိုင်းမှာရှိရပုံမှန်နဲ့အကုန်ရှောက်တက်မယ်။အဲ့လိုတက်ပြီးရောမှသူတို့တွေကဒီဘမင်းတို့အဖမ်းခံမှာမခံမခံလို့ဆက်တက်ဝင်ရမယ်။အဲ့လိုမျိုးပုံစံနေဒါလည်းဟိုအခုတော့အဲ့လိုမျိုးပုံစံနေကောင်းနေလူတွေစုနေပြီလားတော့မသိဘူး။ဒါပေမဲ့ကျင်းတည်တယ်အဲ့လိုမျိုးဟာဖြစ်လို့ဖြစ်လာမှာ။အဲ့လိုမျိုးဟာကြီးကြုံလာနိုင်တယ်။အဲ့ဒါကိုလည်းကျွန်တော်ဒီပြည်သူလူထုတွေလူငယ်တွေအပြင်မှာအပြင်ကလူတွေအကုန်လုံးဒါကိုသတိထားပြီးတော့သူတို့ရဲ့ဒီစစ်သားစုဆောင်တဲ့ပုံစံပေါ့နော်ပုံစံအစစ်နဲ့ပြောင်းလဲလာတာပေါ့နော်ဒီအာနာမသိငင်ကပုံစံအာနာသိမီပုံစံနောက်ပြီးအခုလက်ရှိကြုံရတဲ့ဒီခက်ခဲဒုက္ခတွေနဲ့ဒီခေါင်းတွေရဲ့လူမဆန်ရက်စက်တဲ့အပြုအမူတွေနဲ့ဟိုမူတည်ပြီးတော့ဒီလိုမျိုးအချက်တွေကလည်းဖြစ်လာနိုင်တယ်ဖြစ်တော့ဖြစ်နေပြီလားမသိဘူးအဲ့လိုမျိုးနဲ့လူတွေစုနေကြမှာအဲ့ဒါကိုလည်းပြည်သူတွေအနေနဲ့အများကြီးရှောင်ကြဉ်ရမယ်ပေါ့နော်အများကြီးသတိထားရမယ်ရှောင်ကြဉ်ရမှာပဲခင်ဗျာဟုတ်ကဲ့ပါဘူးလေအော်ကျွန်တော်တို့ဒီကနေပြည်သူတယောက်မေးထားတာရှိပါတယ်အဲ CDN စစ်သားများရဲ့သဘောထားကိုသိချင်ပါတယ်တဲ့အခုနောက်ပိုင်းမှာထပ်ဝင်လာမဲ့ CDN စစ်သားတွေရဲတွေအပေါ်ဘယ်လိုမြင်လဲသိချင်ပါတယ်တဲ့သူတို့ရဲ့သဘောထားတဲ့သူတို့ဟာပြည်သူတော်တော်များများကတော့လက်မခံကျွန်တော်ဘူးဗျာတဲ့တော်လှန်ရေးအတွက်အင်အားလဲလုံလောက်နေပါပြီတဲ့ပညာတတ်စစ်သားများအားလုံးလဲ CDN ရောက်နေပြီလို့ထင်ပါတယ်ဘိုးကြီးစင်ရောတို့ဘိုးကြီးညီတူတာတို့အပါအဝင်စစ်သားရဲတွေကပညာတတ်တွေပါတဲ့အဲ့တော့ကျွန်တော်မေးချင်တာအခုနောက်ပိုင်းဝင်လာမဲ့ CDN တွေကိုဘယ်လိုသဘောထားကြလဲတဲ့အဲ့ဒါလေးမေးချင်ပါတယ်ဟုတ်ကဲ့ပါခင်ဗျာဒီကျွန်တော်တို့ကခုနရှိမှပြောခဲ့သလိုပဲဒီဒေါ်လာရင်းမှာဒီကိုယ့်ဘက်ကိုပြင်မဲ့တဏ္ဍာလက်ရော့သွားဖို့ရော့သွားရဲ့ကြည့်တော့ရော့သွားရဲ့ဆိုရင်တော့ဒါကျွန်တော်တို့ဒေါ်လာရင်းမှာအထောက်အကူအများကြီးဖြစ်တယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော်တို့ကဒီနောက်ထပ်ဝင်လာမဲ့ CDN တွေကိုကျွန်တော်တို့ကလက်ခံပါမယ်ဒါတို့ CDN အစစ်အမှန်လားအတွင်းတရှိုလားအဲ့ဒါတို့ဒါကျွန်တော်တို့ဒီတာဝန်ရှိသူတွေနဲ့ဟိုဘယ်လိုပြောမလဲစနေတကြအခွဲစည်းပြီးတော့ကျွန်တော်စီစစ်နေပါရယ်ပေါ့နော်စီစစ်ပြီးတော့ဒါကျွန်တော်တို့တို့ CDN ဖြစ်လက်ခံတဲ့မလက်ခံတဲ့အဲ့လိုမျိုးကျွန်တော်စီစစ်ဆုံးဖြတ်ပါတယ်နောက်ပြီးတော့ဒီတော်လိုင်းမှာဒီ CDN တွေကလည်းတကောင်းတနည်းအားနေပါဝင်နေရတဲ့အတွက်ဒါအခုနောက်ပြန်ဝင်လာမဲ့ CDN တွေကိုကျွန်တော်တို့အနေနဲ့ကတော့အမြင်နဲ့တကားဖွင့်ထားပါတယ်လမ်းဖွင့်ထားပါတယ်အဲ့ဒီမှာကျွန်တော်တို့တွေကျွန်တော်တို့မှလည်းဒီစစ်တာတွေအတီးပြူတာတွေတို့ရေ
အမှန်တကယ်စီကြံဝင်လာလားကိုရီကိုဒီဒုက္ခပြဖို့အတွက်ဒီဒေါ်လာရင်းအဖွဲ့ရေးကိုစိတ်ဝင်လာလားဆိုတာတွေကိုတော့ဒါကျွန်တော်တို့ရဲ့တာဝန်ရှိတဲ့သူတွေအကုန်လုံးကစိတ်စမြီးမှသာဒါတို့ဟိုဆုံးဖြတ်တာဖြစ်တဲ့အတွက်ဒါကျွန်တော်တို့အချင်းချင်းကလည်းသိကြပါတယ်ဒီသူကဘယ်လိုအနေနဲ့စီကြံဝင်လာလဲဟိုအမှန်တကယ်ပြည်သူ့ဘက်ကိုယက်တိရလားဒုက္ခပြဖို့လားဆိုတော့ဒါကျွန်တော်တို့မှာရှိတဲ့အချင်းဆက်တွေနဲ့လည်းဒါလုံးဝစစ်စစ်ပြီးတော့အတီးပြီးမှဒါကျွန်တော်တို့လက်ခံတာပါအဲ့အတွက်ဒီတွေးမိကြမှုအ ਨੇ ဆုံးနဲ့တော်လည်းမှာ ground တနေရာနေစီရန်နေနေနဲ့ပတ်ဝန်းကိုတက်ကတော့ဒါကျွန်တော်တို့ဒီစီရန်ကိုအမြဲတမ်းဝင်လာဖို့တော့တကားခွင့်တာတယ်လို့ဒါကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ဘူလီကောင်း CDM ဘူလီကောင်းတဲ့ရဲ့နော်ကျွန်တော်တို့ဒါအကြံပြုချက်ပါဟုတ်ဘူလီကောင်းတဲ့အနေနဲ့ရောကျွန်တော်တို့ပြည်သူတွေကိုဗာများအမှားစကားတွေပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒီပြည်သူတွေကိုဗာများပြောချင်လဲဆိုတော့ဒါကျွန်တော်တို့ဒီစစ်ကောင်စီရဲ့ဒီညီမျိုးစုံနဲ့တော့လူသစ်စုတာဘာလို့တို့ကအင်အားလည်းအရင်အနေလာပြီအဲ့လိုအင်အားလိုက်တဲ့အချိန်မှာလူသစ်တွေစုလာတယ်အဲ့ဒါကိုကျွန်တော်ရှောင်ရှားဖို့အတွက်ခုနပို့ကျွန်တော်ပြောပြခဲ့တဲ့ဒီကျွန်တော်အကြံပြုခဲ့တဲ့အချက်တွေပေါ့နော်အဲ့လိုမျိုးဒီအလုတ်ခေါ်တာတို့နောက်ပြီးလို့ရှိရင်လိန်လေပြီးတော့နော်မြူဆွေတာတွေပေါ့မှတ်လုံးတွေပေးမြူဆွေတာတွေကိုဒါကျွန်တော်တို့ရှောင်ကျင်ရမယ်နောက်ပြီးတော့ဒီလွန်ခဲ့တဲ့တပတ်အရှိဒီတပတ်တည်းမှာပဲဒါဒီဘာကမ်ပလပ် CGF ကိုဒါစီကြလက်နက်နဲ့စီကြဝင်လာတဲ့စတာတယောက်ရှိတယ်ပေါ့နော်ဒါသူဆိုလို့ရှိရင်ဒါအရက်တိုက်ပြီးဒါသူ့ကိုဆက်တက်တဲ့စီယုံဝိုင်းအနေထားမှာရှိရပေါ့နော်အရက်ဟိုအမူးပြတဲ့ခါကျတော့ဒါသူတို့လက်မှတ်တွေအကုန်ထိုးပြီးသူတို့ဘာလို့လို့စာရဆန်နေပြပြီးတော့မဝင်ချင်မဲနဲ့ဒါဆက်တက်တဲ့ကိုဒါအတင်းဝင်လိုက်ကပြီးတော့မှအခုဒီအခွင့်သာရခြင်းမှာဒါလက်နက်နဲ့ဒါတစ်ခါတည်းဒီစီကြပြုတ်လာခဲ့တာဖြစ်တယ်ပေါ့နော်ဒါအဲ့လိုမျိုးအပြင်းမျိုးတွေလည်းမကြုံရအောင်အစသားရရတတိထားပါညာနောက်ပြီးတော့ဒါကျွန်တော်ကိုတွေ့ပေါ့ကိုတွေ့ဒါကျွန်တော်ဒီမှာအနည်းကနေသူကြောက်ဆိုလို့ရှိရင်ဒါဘယ်လိုလဲဆိုတော့ဒါသူ့မိန်သူ့ရွာကိုပြန်လာတာသူ့မိန်မကလေးမွေးရဲ့အချိန်မှာသူ့မိန်ကတေးသွားတာပေါ့ဖုန်းသွားတော့ဒါသူကဒီမထတာအရင်တော့မထတာပေါ့နော်အဲ့ဒါဒီဘတ်စကာမောင်းနဲ့ driver ပေါ့အဲ့အချိန်မှာသူကဒီစိတ်နဲ့ကြပြီးတော့မိန်မလည်းတေးသူပဲသူတို့ဒီလူဝေးပဒနာတက်ပြီးတော့နော်အဲ့အချိန်မှာလမ်းလျှောက်ပြီးတော့သွားအချိန်မှာပဲဒါကျွန်တော်တို့ဒီနေရတက်ရှိရဖြတ်သွားတာပေါ့နော်အဲ့ချိန်မှာမင်းဘာဖြစ်တာလဲဘာညာဆိုပြီးတော့သူ့ကိုနှိမ့်သိပ်တယ်လို့ဖိမတယ်လို့နဲ့ခေါ်ပြီးတော့ဒါမင်းဒီမှာနေတော့မင်းအဆင်ပြေမယ်ဘာခုနပြောသလိုပေါ့ဒီနေကြပေးမယ်ဂျူနေကြပေးမယ်မင်းလာလာရမယ်မင်းဒီဘာမှပူကြမလို့ဆိုတဲ့နေထိုင်တာဒီမျိုးစစ်တပ်ထဲကိုအတင်းသွင်းလိုက်တဲ့အနေထားရှိရမနော်ဒါအဲ့လိုမျိုးတွေမဖြစ်အောင်လဲဒါကျွန်တော်တို့နေနဲ့အများကြီးပြည်သူလူဒီခုကိလူငယ်လေးပေါ့လူငယ်လေးပေါ့နော်လူငယ်လေးစစ်ကောင်စီရဲ့အကြံစီတွေကိုမတိတဲ့လူငယ်လေးအဲတတိမထားမိတဲ့လူငယ်တွေလူတစ်ပိုင်းနေတာအများကြီးဒါကျွန်တော်တို့ glue site ကမယ်လို့ဒါပြောချင်ပါတယ်နောက်ပြီးတော့တစ်ဆက်တည်းနေနဲ့ကျွန်တော်တို့ဒီ CDM ကိုလောက်လာတဲ့လူတွေကိုလည်းအများကြီးကြိုးစုံနေတယ်ဒီလို CDM လူတွေကိုလောက်လာတဲ့လူတွေကိုပြည်သူလူထုနေနဲ့ဟိုကွန်ဂျင်နဲ့ထောက်ပတ်ခြင်းနဲ့ဘို့အတွက်ဒါအထောက်ပတ်ဖြစ်နေတဲ့နဲ့ဒါကျွန်တော်တို့ဒီပြည်သူဘန်းနိုင်ငံ YouTube channel တို့ဘာလို့လဲဒါတကယ်ဟိုအချိန်နိုင်ငံပေးပြီးတော့ဝင်ကြည့်ဖို့ကိုလည်းဒါကျွန်တော်တို့အနေနဲ့ဖိတ်ခေါ်ပါတယ်ခင်ဗျာจอมกัน